အော်ဒူဘာလာ22ရက်နေ့ကဖက်အန်မျိုးအပြစ်ခတ်တက်ခတ်မှုရစဲရေးဆိုင်ရာပူရဲစောင့်ကြည့်ရေးကော်မတီ GMCS မှာပြုလုပ်တဲ့18ချိန်မြောက်ပြစ်ခတ်တက်ခတ်မှုရစဲရေးဆိုင်ရာပူရဲစောင့်ကြည့်ရေးကော်မတီအစည်းအဝေးမှာ GMCS ဥက္ကဋ္ဌအရှိတောင်တိုင်းစစ်ဌာနချုပ်တိုင်းမှုဗိုလ်ချုပ်မျိုးမိုးအောင်ကပြောပါဗျာ။ကျွန်တော်တို့ညီညာရေးဆိုတဲ့ပတ်တိုင်းကြီးကိုကျွန်တော်တို့ဘော်ဆောရတဲ့အချိန်မှာလည်းအိမ်ပတ်တန်းကထိတွေ့ရှာရတဲ့ကိစ္စဖြစ်ပါတယ်။အဲ့တော့ခေတ်ခဲနေဆိုရဲကျွန်တော်တို့ကြုံတွေ့မှာဖြစ်ပါတယ်။အဲ့တော့ဒီခေတ်ခဲတွေအားလုံးကိုကျွန်တော်တို့ခုနကတော့သုံးခုလေကျွန်တော်ဥပေါင်းဆွဲပြီးရေဆိုင်ကြော်လာကြဖို့လိုပါတယ်။ကျွန်တော်တို့တစ်ဖက်နဲ့တစ်ဖက်သူနဲ့သူယုံကြည်မှုတွေပြီးဆောက်ကြဖို့လိုပါတယ်။မတိသေးတဲ့လူတွေကိုကျွန်တော်တို့တိအောင်ရှင်းပြမယ်။နားမလည်တဲ့လူတွေကိုနားလည်အောင်ကျွန်တော်တို့လုပ်ကြမယ်။ဒါဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဒီမဲ့တဲ့ပန်းတိုင်ကြီးကိုကျွန်တော်တို့ရှင်းလင်းပြီးပေါ်ပြတော့ရရှိနိုင်မှာဖြစ်ပါတယ်။ဆွေးနွေးပွဲမှာပြည်ထောင်စုအဆင့်ကော်မတီရဲ့18ချိန်မြောက်အစည်းအဝေးဆုံးဖြတ်ချက်နဲ့အကောင့်ထယ်ဖို့မှုတွေကိုအစီအစဉ်18ခုနဲ့ပြုလုပ်ခဲ့ပါတယ်ပြစ်ခတ်တိုက်ခတ်မှုရစဲရေးဆိုင်ရာပူးတွဲစောင့်ကြည့်ရေးကော်မတီ GMCS ဒုဥက္ကဋ္ဌကတော့ထာဝရငြိမ်းချမ်းရေးမျှမှန်းချက်ပန်းတိုင်ကိုရောက်ရှိဖို့တာဝန်ရှိတဲ့ GMCS ခေါင်းဆောင်အရောက်စီတိုင်းကိုစွမ်းရှိညာဆက်ရှိသမျှကိုဒီငြိမ်းချမ်းရေးဖြစ်စဉ်ကိုလှုံ့ဆော်ကြဖို့လိုအပ်တယ်လို့ပြောပါတယ်အခုကျွန်တော်တို့တွားနေတာကငြိမ်းချမ်းပန်းတိုင်ကျေပြီးတော့တွားနေတာဖြစ်ပါလေကျွန်တော်တို့လည်းပဲပြောနေကြပါလေဒါထာဝရငြင်းချမ်းရင်းလို့ညွန်မြန်အံ့ညွန်မှန်းကြပါအဲ့ဒီကျွန်တော်တို့ညွန်မှန်းတဲ့ပန်းတိုင်ကိုရောက်ရှိဖို့ကျွန်တော်တို့ရောက်ဒီတိုင်းမှာတောင်းရှိပါတယ်အဲ့တော့ကျွန်တော်တောင်းရှိတဲ့ဒီ GMCS အားလုံးအရောက်ဒီတိုင်းချမ်းသာပါစေချမ်းသာပါစေကိုစွမ်းရှိသမျှညာဇာရှိသမျှဒီငြိမ်းငြိမ်းရေးဖြစ်စဉ်ကိုအားတက်သရောအဖတ်တို့အောင်မြင်စွာကြိုးစွာဆောင်ရွက်သွားကြပါကရင်ပြည်နယ်မှာ GNC ဖွဲ့စည်းခဲ့တာ3နှစ်ကာလအတွင်းမကြာခဏတိုက်ပွဲတွေပြန်လည်ဖြစ်ပေါ်နေတဲ့အတွက် GNC ရဲ့ဆောင်ရွက်ချက်တွေပေါ်အားရကျေနပ်မှုမရှိဘူးလို့အရက်ဖက်လူဖွဲ့စည်းတချို့နဲ့ဒေသခံတွေကဝေဖန်တာတွေရှိနေပါတယ်ဩဂုတ်လ19ရက်နေ့ကလှိုင်းဘွဲ့မြို့နယ်မြိုင်ကြီးငူအထုဒေသကန်ကြီးနောင်ကျေးရွာမှာ KNU တပ်မဟာ9လက်အောက်ခံတရင်102နဲ့ DKBA ခွဲထွက်အဖွဲ့တို့တိုက်ပွဲငယ်စတင်ဖြစ်ပွားခဲ့ရမှာဩဂုတ်လ28ရက်နေ့ကတပ်မတော်မှဝင်ရောက်လာပြီးနယ်မြေရှင်းလင်းရေးဆောင်ရွက်ခဲ့တာလက်နက်ကြီးလက်နက်ငယ်ပစ်ခတ်မှုတွေရှိခဲ့ပါတယ်။ပြန်လည်ဖြစ်ပွားလာတဲ့တိုက်ပွဲတွေကြောင့်ဒေသခံတွေဟာမာလာယုကျေးရွာမှာယနေ့တိုင်စစ်ဘေးရှောင်နေရတယ်လို့မြိုင်ငူစစ်ဘေးရှောင်မှာကျေးရွာ24ရွာကဒေသခံ9000ကျော်စစ်ဘေးရှောင်နေရပါတယ်။ကျမတူတူအောင်ကသတင်းပေးပို့ထားတာပါ။